AI နည်းပညာရဲ့တိုးတက်ပြောင်းလဲလာမှုက software တွေ application တွေတနည်းအားဖြင့်လက်နဲ့ကင်တွယ်လို့မရတဲ့အရာတွေပေါ်မှာပဲတိုးတက်လာတယ်မဟုတ်ဘဲနဲ့လက်နဲ့ကင်တွယ်လို့ရတဲ့စက်ပစ္စည်းတွေတနည်းအားဖြင့်စက်ရုပ်တွေပေါ်မှာပါတော်တော်ကြီးကိုတိုးတက်လာပါတယ်သူတို့ရဲ့ထူးဆန်းတဲ့ဒီဇိုင်းသွင်ပြင်တွေနဲ့လုံးနိုင်တဲ့စွမ်းရည်တွေကလည်းတိုးတက်လာပါတယ်ဒီနေ့ဗီဒီယိုကတော့ကမ္ဘာအမိုင်ဆုံးလူပုံစံ AI စက်ရုပ်5ခုအကြောင်းကိုပြပြပေးသွားမှာပါ Number 5 Atlas Robot ဒီ Atlas Robot ကို2013မှာစတင်ညာခဲ့ပြီးတော့အဲ့ဒီချိန်တုန်းက programmer တွေကဒီစက်ရုပ်ကိုကလေးငယ်တစ်ယောက်ရဲ့စွမ်းဆောင်ရည်ရဖို့ကိုပဲ UTB လုပ်ခဲ့ကြပါတယ်အဲ့ဒီချိန်တုန်းက program manager တစ်ယောက်ကဒီလိုပြောခဲ့ပါတယ်တနည်းရွယ်ကလေးကလန်နေပဲရှောင်းနိုင်ပြီးတော့ခဏခဏလဲကျနေမှာပါဒီစက်ရုပ်ကဒီအဆင့်ရောက်နေပါပြီဒီလိုနဲ့သူတို့တွေက Atlas Robot ကိုတစ်နှစ်ပြီးတစ်နှစ်အဆင့်မြင့်တင်မှုတွေလုပ်ခဲ့တယ်အခု10နှစ်အကြာ2023မှာတော့ဒီ Atlas Robot ကလန်နေရှောင်းနိုင်တာကနေအခုဆိုရင်လင်းလင်းမြန်မြန်ကိုပြေးနိုင်လာတယ်အတားအဆီးတွေကိုခုံပြီးကြော်ဖြတ်နိုင်လာတယ်အမြင့်နေရာတွေကိုတနေရာကနေတနေရာခုံပြလာနိုင်တယ်နောက်ဆုံးနောက်ကျွန်းပါထိုးပြလာနိုင်တဲ့အထိတိုးတက်လာပါတယ်ဒါအပြင်သူကလူတွေလိုပပကပြနိုင်ပါသေးတယ်သူတို့တွေကဒီ Atlas Robot ကိုကားမောင်းခိုင်းဖို့အထိစူးစမ်းနေကြပါတယ် Number 4 Pepper ဒီ Pepper ဆိုတဲ့စက်ရုပ်ကတော့လူတွေကိုစကားပြောနိုင်ပါတယ်ဒီစက်ရုပ်မှာဘာသာစကား15မျိုးကိုနားလည်အောင်လုပ်ထားပြီးတော့လူတွေကသူ့ကိုစကားလာပြောရင်ချက်ချင်းစကားပြန်ပြောနိုင်ပါတယ်တခြားစက်ရုပ်တွေနဲ့မတူတာကဒီစက်ရုပ်ကိုလက်ရှိဈေးကွက်မှာဝယ်ယူလို့ရနေပါပြီအခုချိန်ထိကုမ္ပဏီပေါင်း2000ကျော်ကသူတို့ business အကြောင်းကိုတခြားသူတွေကိုရှင်းပြဖို့ဒီ Pepper စက်ရုပ်တွေကိုဝယ်ယူထားပြီးလဲဖြစ်ပါတယ်2017တုန်းကဆိုရင်ဥရောပမှာ Pepper စက်ရုပ်ပေါင်း12000ကျော်ကိုရောင်းချနိုင်ခဲ့ပါတယ် Alice တို့ Siri တို့လိုပဲ Pepper ကိုကြိုက်တာမေးလို့ရပြီးတော့သူကလည်းအကောင်းဆုံးဖြေတွေကိုထုတ်ပေးမှာဖြစ်ပါတယ်သူတို့ကတော့လက်တွေကိုလည်းကွေးနိုင်ပြီးတော့သူတို့ကိုဘာမင်းမေးဟန်ပန်အပြည့်နဲ့ social ကြပြန်ဖြေသွားကြမှာပဲဖြစ်ပါတယ် Hello, I am Pepper, a humanoid robot. Number 3 Digit ဆိုတဲ့စက်ရုပ်ကတော့ခေတ်သစ်စက်ရုပ်တစ်ခုဖြစ်ပါတယ်ဒီစက်ရုပ်ကလမ်းပေါ်ကိုတက်တောင့်တက်တာလမ်းလျှောက်နိုင်တယ်တောင်တက်နိုင်တယ်ပေါင်40အလေးချိန်ရှိတဲ့ကုန်ပစ္စည်းတွေကိုလွယ်လွယ်ကူကူသယ်ယူနိုင်ပါတယ်ဒီ Digit စက်ရုပ်မှာ multi-core CPU နှစ်ခုထိသုံးထားပြီးတော့အဆင့်မြင့်နည်းပညာတွေနဲ့အတူလှေကားပေါ်တက်တာပစ္စည်းတည်ဖို့ခြေလမ်းပြင်တာတွေကအစလုပ်နိုင်ပါတယ်အောက်ကိုထိုင်ချလိုက်မယ်ဆိုရင်တော့စက်ရုပ်ရဲ့ခြေထောက်ဒူးနေရာကနောက်ဘက်ကိုကွေးချသွားပါတယ်ဒါကလည်းစက်ရုပ်ရဲ့ဟန်ချက်ထိန်းကြီးတဲ့အနေအထားဖြစ်ပါတယ်ဒီစက်ရုပ်ကိုပစ္စည်းထုတ်ဖို့ခိုင်းတာ delivery ပို့ခိုင်းတာတွေကိုလုပ်ခိုင်းလို့ရပါတယ်ဒါပေမဲ့ဒီစက်ရုပ်ရဲ့တန်ဖိုးကတော့ American Dollar 2သိန်းခွဲတောင်ရှိပါတယ် Number 2 Sophia 2016တုန်းကဒီ Sophia ဆိုတဲ့စက်ရုပ်ကတစ်ကမ္ဘာလုံးရဲ့ headline သတင်းတစ်ခုဖြစ်စေခဲ့ပါတယ်အကြောင်းကတော့သူ့ရဲ့လူနဲ့တူတဲ့မျက်နှာပုံစံနဲ့အသွင်ပြင်ကြောင်းပါ Sophia ကမျက်နှာမှာအရှင်ရှိမှု eye contact ရယူနိုင်မှုနဲ့တော်တော်လေးလူပြောများခဲ့ပါတယ်2019တုန်းကဆိုရင် Saudi အစိုးရကသူ့ကိုနိုင်ငံသားဖြစ်တောင်းလက်ခံလိုက်ပါသေးတယ်ဒါတင်မဟုတ်သေးပါဘူးနောက်လအနည်းငယ်ကြာမှာတော့ American Development Program ရဲ့ပထမဆုံး Innovation Champion ဖြစ်သတ်မှတ်ခဲ့ပါတယ်ဆိုဖီယာကရှုပ်ထွေးလာတဲ့စကားသံတွေကိုနားလေတယ်တဘာဝကြပြန်ပြောနိုင်တယ်သူ့မှာမျက်နှာအမူအရာ60ကျော်တဲ့အထိတောင်လုံနိုင်ပါတယ်လူတစ်ယောက်လိုပြုမှုနိုင်တာကသူ့ကိုစက်ရုပ်ဆိုတာတောင်မေ့သွားစေနိုင်ပါတယ်သူ့ရဲ့မျက်နှာပုံစံကအီဂျစ်ဘုရင်မတစ်ယောက်ရဲ့မျက်နှာလိုပုံတူလုပ်ထားတာဖြစ်ပါတယ် Number 1 အမခါ UK နိုင်ငံကတည်ထွင်ခဲ့တဲ့အမခါဆိုတဲ့စက်ရုပ်ကအခုချိန်မှာအဆင့်အမြင့်ဆုံးစက်ရုပ်ဖြစ်ပါတယ်ဘာလို့လဲဆိုရင်သူကလူတစ်ယောက်လိုတွေးတောနိုင်တဲ့ AI ဉာဏ်ရည်တုတစ်ခုရှိပြီးတော့လူတစ်ယောက်လိုခန္ဓာကိုယ်အသွင်ပြင်ရှိလို့လည်းဖြစ်ပါတယ်သူ့ရဲ့မျက်လုံးကလည်းအရာတစ်ခုကိုစူးစူးဆိုင်ဆိုင်လိုက်ကြည့်နိုင်ပါတယ်ဥပမာသူ့ကိုလက်ညိုးကိုလိုက်ကြည့်ခိုင်းမယ်ဆိုရင်သူကလိုက်ကြည့်ပြီးတော့သူ့မျက်နှာနဲ့အရန်နီးကပ်လာတဲ့အခါအဲ့ဒီလက်ကိုဖယ်ထုတ်လိုက်မှာပါဒါဟာသူ့မှာလူသားတစ်ယောက်လိုအပြုအမူအသေးစိတ်ပါဝင်နေဆိုတဲ့သဘောပါပဲသူ့ရဲ့ body movement တွေကလူသားတစ်ယောက်ရဲ့အပြုအမူတွေအကုန်လုံးကိုအတူခိုးလှုပ်ဆောင်ထားတာပဲဖြစ်ပါတယ်သူ့ရဲ့မျက်နှာကပုံစံမျိုးစုံလုပ်နိုင်ပါတယ်ဝမ်းနေတာဝမ်းသာတာ surprise ဖြစ်တာစတဲ့ emotion မျိုးစုံကိုပြနိုင်ပါတယ်ဒီအမခါဆိုတဲ့စက်ရုပ်ကတော့နောက်ဆုံးပေါ် AI နည်းပညာကိုသုံးထားတဲ့အဆင့်မြင့်စက်ရုပ်တစ်ခုပဲဖြစ်ပါတယ်ကျွန်တော်ပြပေးခဲ့တဲ့စက်ရုပ်ဒီထဲမှာမိတ်ဆွေတို့သဘောကျတဲ့စက်ရုပ်ကဘယ်တစ်ခုဖြစ်နေမလဲဆိုတာကို comment မှာရေးသွားလို့ရပါတယ်ဒီနေ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like ပေးခဲ့ပါ comment မှာလည်း okay လို့ရေးခဲ့ပါကျွန်တော်တို့ idea knowledge share မှာလေ့လာနိုင်တဲ့ online သင်တန်းတွေကိုဒီ video description မှာရေးပေးထားပါတယ် IDK online class ဆိုတဲ့ Facebook page မှာလာရောက်အနံ့နိုင်ပါတယ်နောက်တဲ့ဗီဒီယိုမှာပြန်တွေ့ပါမယ် bye bye